မန္တလေး FM ပရိသတ်များအားလုံးမင်္ဂလာပါရှင်။မန္တလေးတသက်ရဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကိုနားဆင်နေကြတဲ့တောတန်းရှင်ပရိသတ်များအားလုံးကိုစိတ်နှလုံးသုံးပါစလုံးကြည်နူးရွှင်ပြရှိကြပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ရှင်။ကျွန်တော်တို့မန္တလေးအစီအစဉ်ဆိုတာမန္တလေးမြို့ရဲ့ထင်ရှားကျော်ကြားတဲ့သမိုင်းဝင်နေရာတွေမန္တလေးမြို့ရဲ့ချစ်စရာကောင်းတဲ့ဆနလရာသီပွဲလန်းတဲ့ပင်အခမ်းအနားတွေမန္တလေးအစားအစာတွေမန္တလေးမြို့ရဲ့ယဉ်ကျေးမှုအမှုပညာတွေနဲ့စာပေဂီတတပင်ရုပ်ရှင်စတဲ့နေပေအသီးသီးကကြော်ကြားထင်ရှားလူသိများတဲ့လူပုဂ္ဂိုလ်တွေရဲ့အကြောင်းအရာတွေအပြင်ဒုတက်ခင်မီပြောင်းလဲနေတဲ့မန္တလေးရဲ့ပုံရိပ်တွေကိုတင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါလိမ့်ရှင်ဒီအစီအစဉ်ကိုတော့မန္တလေး FM ရဲ့မန်းသူကျွန်တော်တသက်ကနေတောင်းယူတင်ဆက်ပေးသွားမှာပဲဖြစ်ပါလိမ့်ရှင်မန္တလေးဖောင်ကိုနားဆင်နေကြတဲ့သောတန်ရှင်ပရိသတ်များရှင်ကျွန်တော်တို့မြန်မာနိုင်ငံမှာသမိုင်းမတင်မီကြောက်ခဲ့ကလေးကပကြီးရေးဆွဲတဲ့အတတ်ပညာဟာရှိခဲ့တာပါပကြီးဆိုတာမြင်တာတွေ့တာစဉ်းစားတွေးခေါ်လို့ရတာတွေကိုနယံပိတ်ကားကင်းဘတ်ဆက်ကူတွေပေါ်မှာတရုတ်ဖော်ရေးဆွဲခဲ့ကြတဲ့အတွက်ပကြီးလို့ခေါ်ဆိုကြတာပဲဖြစ်ပါတယ်အယုတ်တွေကိုရေးဆွဲတဲ့ပကြီးအတတ်ပညာဟာစာရေးခြင်းအတတ်ပညာထက်ဦးစွာပေါ်ပေါက်ခဲ့တာဖြစ်တဲ့အတွက်ရှေးခေတ်လူတွေဟာစကလုံးမကြွယ်ဝသေးခင်ချိန်ကမိမိဆိုလိုခြင်းနဲ့အကြောင်းအရာတွေကိုအယုတ်ရေးပြီးပြောတတ်ကြပါတယ်ဒါကြောင့်မို့လဲရုပ်ပုံတစ်ပုံဟာစကလုံးတစ်ထောင်ခန့်ထိတာပါတယ်ဆိုပြီးတရုတ်စကပုံတစ်ခုကစုထားတာပဲဖြစ်ပါတယ်ရှင်ဒီလိုလူတွေရဲ့စိတ်အာရုံကိုဆွဲဆောင်ပြီးခံစားမှုရတ္တတွေကိုများစွာပေးစွမ်းတဲ့ပကြီးပညာကိုအမှုပညာမျိုးရိုးလည်းမရှိပကြီးမျိုးရိုးလည်းမရှိပါပဲနဲ့ပကြီးကိုမှဝါသနာပါလွန်လွန်ရှမ်းပြည်မြောက်ပိုင်းကနေမန္တလေးပကြီးပပုကျောင်းကိုတက်ပြီးတော့ပကြီးပညာတွေကိုသင်ယူခဲ့တဲ့တိုင်းရင်းသားပကြီးဆရာတဦးရဲ့အကြောင်းကိုမန်းသူကျွန်တော်ရဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါလိမ့်ရှင်။ဒီပကြီးဆရာကတော့စကားပြောတဲ့အခါတိုင်းရင်းသားပီပီစကားတန်ဝဲဝဲနဲ့အနေအီးယူသားပြီးအလိုလောဘနေတဲ့ရှမ်းတိုင်းရင်းသားပကြီးဆရာစိုင်းကျော်လူပဲဖြစ်ပါလိမ့်ရှင်။ဆရာကိုဖခင်ဦးစင်ထွန်းမိခင်ဒေါ်အေးအောင်တို့ကနေရှမ်းပြည်မြောက်ပိုင်းလာရှိုးမြို့နယ်နားကွမ်းရွာမှာ1959ခုနှစ်ကမွေးဖွားခဲ့ပါတယ်။ဆရာဟာမွေးချင်းမောင်နှမ၄ယောက်ထဲမှာတတိယမြောက်သားဖြစ်ပါတယ်ရှင်။အခုပထမဦးဆုံးအနေနဲ့ပကြီးဆရာစိုင်းကျော်လူပြောပြတဲ့ဆရာရဲ့ငယ်ဘဝအကြောင်းတွေကိုပရိသတ်များကနားဆင်ပေးပါအောင်ရှင်။ကျွန်တော်နာမည်ကစိုင်းကျော်လူပါဗျ။ကျွန်တော်ကမောင်နှမ၄ယောက်ရှိပါတယ်။ကျွန်တော်ကနံပါတ်3ပေါ့ဗျ။ကျွန်တော်ငယ်ကလေးကဝန်နာပါခဲ့တာပကြီးကိုနောက်6တန်း9တန်းလောက်ရောက်တော့နွယ်အတီမှာပကြီးတင်တန်းဖွင့်ပေးပါတယ်အဲကျော်အာထကတက်လာရှိဘုံတော့ဖွင့်တော့ပူပြီးမှဝန်နာပူကြီးသွားတယ်အဲမှာပူကြီးသွားတော့ကျောင်းစာမှာတင်စိတ်မှွန်စားတော့ဖြစ်သွားတာအဲပကြီးကိုတော်ရူးတုတ်ခဲ့တာပေါ့နော်နောက်ကျတော့9တန်း8တန်းအဲအောင်တော့အောင်ခဲ့တယ်9တန်းညမအောင်တော့ဘူးဗျာကျသွားတာကျတော့နောက်တစ်နေ့ပြန်ဖြေတော့အောင်ပါတယ်အောင်တဲ့နေ့မှာပဲအဲဒီမန်ပကြီးပူပူအကြောင်းမှာတက်လို့ရတာဆိုတာတိသွားတာနဲ့အကြောင်းကဆက်မတက်တော့ပဲနဲ့ဒီမန်းလေးကိုဆင်းလာခဲ့လိုက်တော့တာဆင်းလာခဲ့လိုက်တော့တာဆိုတာကျွန်တော်မိပတွေကလည်းယူအာမှာပဲနေဆိုတော့ဘာမှမတိဘော့မတိပဲမဲ့အဲကျွန်တော်တငယ်ချင်းနဲ့မန်းလေးဆင်းလာတာအဖေကတော့ရတယ်ကြိုက်တူလို့တာတော့တက်လို့တင်ကြိုက်တာတင်ရတာအမေကတော့တိတ်တဘောမတူဘူးပေးမလာရင်ဘောဗျာသူနဲ့အရင်တော့ကကျွန်တော်မန်းလေးနဲ့လာရှုဆိုရင်တော်ဝေးတယ်ထင်ရတာလေအဲအဝေးမှာမနေစေချင်အမေရတော့အဲဝန်ထမ်းဖြစ်စေချင်တာပေါ့အကြောင်းစာပဲလုတ်ချင်တယ်ကျွန်တော်မလုတ်ချင်တော့အဲ့မှာအဖေကလွတ်တာနဲ့ကျွန်တော်လည်းမန်လေးဆင်းလာပြီးမှဒီပကြီးတင်တန်းကိုတက်လိုက်တာပကြီးတင်တန်းသုံးနှစ်လည်းပြီးရောကျွန်တော်လည်းမပြန်ချင်တာနဲ့ဆရာကိုအပူကတ်တာဆရာဦးတင်ရေးပေါ့နော်ဆရာဦးတင်ရလည်းသူကသူ့မိတ်ဆွေတယောက်ကဒီဇိုင်နာတယောက်လိုချင်တယ်ဆိုတာနဲ့ဆရာဦးတင်ရမိုးပလဲကဥတည်မောင်မြင့်ဆိုတာကိုတော့မိတ်ဆက်ပေးလိုက်တာတော့မိတ်ဆက်ပေးတော့ကျွန်တော်လည်းကျောင်းမှနေကြတဲ့အကြောင်းလည်းပကြီးကဒီဇိုင်းနဲ့လည်းရအောင်လုတ်တယ်ပကြီးရေးတဲ့နေရာမှာရအောင်လုတ်တယ်ဆိုတော့ရနေတော့အဲ့မူဘလဲနဲ့လည်းသူတို့လုပ်ငန်းခွင်နဲ့လည်းအတုံးတဲ့တော့သူတို့ကအဲ့စေစွဲရိုက်လုတ်တာလေဖလင်ရဲ့ခေါ်မှာပေါ့အဲ့တုန်းကအဲ့အောက်မှာရှိတဲ့ဒီဇိုင်းကိုမင်းနဲ့ဖလင်ပေါ်မှာမင်းနဲ့ပြန်လိုက်ထားရတာပေါ့အဲ့အလုပ်ကိုလုပ်တာအလုပ်ရင်းလုပ်ရင်းနဲ့အဲ့ပညာနဲ့သူတို့တတ်လာတယ်နောက်ပြီးတော့မှအပြင်ကဒီဇိုင်းနဲ့လည်းဦးတင်မောင်မြတ်သူတငင်ချင်းကိုမိတ်ဆက်ပေးတယ်ဘလောက်ဆရာနဲ့မိတ်ဆက်ပေးတယ်ပေါ့မကြမကြအဲ့ဘလောက်တိုက်သွားပြီးမှဒီဇိုင်းလေးတွေအားတဲ့နေ့ယူရေးပေါ့အဲ့နဲ့စော်မင်းဘလောက်နဲ့မိတ်ဆက်ပေးတော့ဘလောက်ဒီဇိုင်းနဲ့လည်းနည်းနည်းပါးပါးနားလည်လာတော့ဗျာနားလည်လာတော့ကျတော့လည်းအဲ့မူဘလဲမှာနည်း
င်းလုတ်ပြီးမှကျွန်တော်ထွက်လိုက်တယ်ထွက်ပြီးမှကျွန်တော်နဲ့အတူနေတာတကယ်ချင်းအချောင်းစင်းမှအတူနေတာအများရှိတယ်အဲ့တော့ကဥတစ်လွန်စိုးပါတယ်ပူစောပါတယ်ကိုတင်ထုံးတို့ပေါ့အချောင်းစင်းပြီးနေစရာမရှိရင်ကျောစီလာနေတာပဲအချောင်းနဲ့အတူပေါင်းနေလိုက်တော့တာပဲဆက်ဆက်ချင်းကဥညွန့်အောင်ပေါ့ခုကမရှိတော့ဆုံးသွားပြီသူအချောင်းမှရတဲ့အခန်းလေးနဲ့ကတ်နေကြတာနောက်ကြတော့အဲတကယ်ချင်းတဲ့တယောက်ကကိုမြင့်ဝေဆိုတာဥစင်းကသူကအဆုတ်ထဲမှာရေဝင်မှလေတားကိုခါခက်လို့သူ့ကိုသူဆူဆိုက်လောက်သွားတော့အเจ้าထဲမှာကျတော့ဆက်နေခွင့်မရတော့ဘူးအဲ့မှာကျတော့ငားနေရတော့ပေါ့ငားနေရဆိုတော့ငားခါတွေကလိုးလာပြီလေလိုးလာပြီဆိုတော့အဲကျွန်တော်အဲ့မိုးပလဲမှာကျွန်တော်လည်းမလောက်တော့ဘူးသူ့ထက်ပတ်စံနဲ့ပူရတဲ့နေရာကိုကျတော့ထွက်လို့လိုက်မယ်လို့အဲ့နေရာကိုအတူနေတဲ့ကုတင်ထုံးကိုတွင်းလိုက်တာအဲ့နဲ့ကျွန်တော်အပြင်မှာပါတိတ်တို့ပါတို့ဒီဇိုင်းနေအဲ့ဒါဆိုင်ရေးရတာသူကပတ်စံနဲ့ပို့ရတော့ပေါ့တရက်ကိုဖလင်တစုံလေးချက်လောက်ရှိတာပေါ့အဲ့ဖလင်လေးချက်လောက်ပြီးလို့ရင်သူကတန်ဖို့ကသူရေးခ900လောက်ရတာပေါ့ဗျတကယ်လို့လက်ခစားပဲလုပ်မယ်ဆိုရင်သူကတစ်လမှ150 900လောက်ပဲရလေအဲ့ဒါနဲ့ကျွန်တော်ထွက်ပြီးလောက်တာနောက်ကျတော့ကျွန်တော်ကာတွန်းတော့ရေးသေးတယ်ဥစိုးတော်ဆီမှာအဲ့ကာတွန်းတော့ရေးလိုက်သေးတယ်ကာတွန်းရေးနေကာတွန်းက3-4အုပ်လောက်ရေးပြီးတော့ထုတ်ဝေသူကဆက်မထုတ်နိုင်တော့ဘူးထုတ်နိုင်တော့အလုပ်ကရှိတော့ဖြစ်သွားတာအားနဲ့အလုပ်မရှိတော့ဘူးဆိုတော့ပကြီးကြောင်းပါလေဆေးတုပ်တဲ့အလုပ်ဝင်လုပ်ကြတာအဲတခွဲ့လုံးအဲဆေးတုပ်နေနဲ့ဟိုဟာကောင်းမြင့်ပုံလေးတက်ကသူကအဲကိုဖုံးကျော်ကနေတဆင့်ပေါ့အဲဒီဇိုင်နာလူရှင်တို့ဆိုမှပျောက်လာတာတော်လဲအဲရမယ်လုပ်မယ်ဆိုမှတွတ်လုပ်လိုက်တာအဲကောင်းမြင့်ပုံလေးတိုက်မှာဒီဇိုင်နာလောက်တာနနစ်ကြာသွားတာနနစ်ကြာသွားပြီးမှမိုးပလဲကလူလိုတဲ့ဆိုတာညာလုတ်ပေးလိုက်ပြန်လုတ်ပေးလိုက်ဆိုတော့ဟိုတွတ်ကူညီတာပေါ့အဲလိုလုတ်ရင်းနဲ့1988လောက်ရောက်တာပေါ့တော်အဲတမ္ပဝူဒီတွန်းငားနေလိုက်တဲ့တမ္ပဝူဒီကနေကလပြူထက်ရောက်လာတာကလပြူထက်ရောက်လာတဲ့အချိန်မှာတကယ်ချင်းနဲ့တွေ့တာငယ်တကယ်ချင်းပေါ့သူကတော့ကုန်တယ်လေကုန်တယ်ဆိုတော့ပတ်စံရှိတာပေါ့အဲအောင်ကြော်လူတဲ့မင်းအဲသူများစီပဲလုံနေတော့မှလားအဲ့ဒီငါရင်းနှီးမှမရှိတာလို့ပြောလိုက်တာမင်းဘလောက်လို့ဆိုရင်လို့တလောက်ငါစိုက်ပြမယ်ဆိုမှအဲကျတော့အလုပ်စထောင်တော့ပေါ့1988ကိုပိုင်အလုပ်စထောင်လာပကြီးစရာစိုင်းကျော်လူဟာမန္တလေးပကြီးပပုကျောင်းမှာ1989ခုနှစ်ကနေ1982ခုနှစ်ထိတက်ရောက်ပညာသင်ကြားခဲ့ပြီးတော့ပကြီးစရာစိုင်းကျော်လူရဲ့ဆရာတွေကတော့ဆရာကြီးဦးကျော်လေးဆရာကြီးဦးတင့်အေးမန္တလေးနဲ့ဆရာကြီးဦးစော်ဝင်းတစ်ထွန်းတို့ပဲဖြစ်ပါတယ်ရှင်ပကြီးစရာစိုင်းကျော်လူဟာ1988ခုနှစ်မှာကိုပိုင်လုပ်ငန်းဖြစ်တဲ့အလှသစ်ကြီးညာတစ်စက်ရိုက်လုပ်ငန်းကိုစတင်ထူထောင်လုပ်ကင်ခဲ့တာပဲဖြစ်ပါတယ်ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့ပကြီးစရာစိုင်းကျော်လူဟာအခုလိုမျိုးပြောပြခဲ့ပါတယ်ရှင်ကိုယ်ပိုင်အလုပ်နော်မအဲအဲလောက်ကတော်တော်ပင်ပန်းပါတယ်သူကအဲဆေးစုပ်ပန်းရကောဆေးတော့မဆိုးအောင်ပါဘူးပန်းရရုံမှာအဲတရုတ်ပြည်ကလာတဲ့ပိတ်ဖြူတွေကိုအဲကျွန်တော်ဒီဇိုင်းနဲ့အဲဆင်ပြီးမှအဲပုံမှာပြန်ရိုက်ပြီးမှဆေးချိုကဆိုင်ထဲကလာအပ်တာပေါ့ကျွန်တော်အဲအလုပ်လုပ်တာအဲကော့ကိုစလုပ်တော့တာပေါ့လုပ်တော့ငန်းတဲ့နေရာကဆယ်အောင်စုံဝင်အိမ်မှာဆယ်အောင်စုံဝင်ကအစကသူကအဆောင်ဖွင့်ဖို့ဆောက်ထားတာဆောက်ထားတဲ့အဆောက်ဦးမှာအဲတော့အခန်းတွေတော်တော်များပါတယ်အဲခန်းတွေက88အရေးခင်းဖြစ်တော့အဲကျောင်းနဲ့အကုန်ပြန်ကုန်တော့အဆောင်နေတဲ့လူကမရှိတော့ဖြစ်နေတာမရှိတော့အဆောင်ဆယ်ဆော်ဝင်းစီကတငါးပြီးမှအဲအခန်းနဲ့အကုန်ဖြုတ်ပြီးမှကျွန်တော်စစ်ဆုံးလိုက်ခုလွတ်လိုက်တာလုပ်ပြီးမှအဲ့မှာတနည်းပဲလွတ်ရသေးတယ်အဲဆယ်ဆော်ကအဲ့နေရာရောင်းပြီးလိုက်တော့မယ်နဲ့မင်းတို့နေရာအတက်ရှာဆိုရင်နန်းရှိရောက်လာအဲနန်းရှိရောက်လာတော့နေရာနည်းနည်းကျင်းတော့ပေါ့စစ်ဆုံးပိုင်းရိုက်ကလုံးလုံးမရတော့ဘူးနေရာကျင်းတော့ဆိုတော့ဘာလုပ်လဲဆိုတော့ဆွေချေတစိမ့်ရိုက်တယ်ပြောမှတရားမှရောင်းတာလေအဲကတိပါပေါ်ရိုက်ထားပီကားလေးအဲ့ဒီလိုပုံစံမျိုးကိုကျွန်တော်လုပ်ဖို့ကြိုးစားလုပ်တဲ့ပိုင်းမှာရိုက်တဲ့ပိုင်းမှာရတယ်ဒါမဲ့ဖြန့်ချီတဲ့ပိုင်းမှာကျွန်တော်မတတ်တော့အဲ့လောက်ကမအောင်မြင်ဘူးမအောင်မြင်တော့ကျွန်တော်အဲ့1995လောက်ရောက်တော့ပေါ့95 96ကျတော့ဝိစ္စမြန်မာရေးရဆိုရှိရလေအဲ95ကလေးကအဲ့ပကံကဦးတန်းသေးဆိုတာရှိတယ်သူကကိုက်လုပ်ငန်းလုပ်တာအဲ့ဆွေကျဲလေးတွေကိုအတီရှက်တွေကိုပကံမတ်တရားဆိုတာလှုပ်ကြည့်အောင်လို့မှလှုပ်တာလေအစတော့နိုင်ငံခြားသားအတွက်ရည်ရွယ်ပြီးမှလှုပ်ကြတာဟိုလောကနာပုံတွေပါတယ်ပေါ့အဲ့ပကံရှုခင်းပုံတရပါပုံအဲ့လိုပုံလေးတွေပြိုက်ပြီးမှကျတော့တင်ကြတာတူညီအောင်ဆိုးလင်းနေတယ်အဲ့လှုပ်ကြတာလှုပ်ကြတော့နောက်ကျတော့နိုင်ငံခြားသားအတွက်မဝယ်ပါဘူးသူကအတီရှက်
ာတမ်းမကြိုက်တာနဲ့ကိုဝယ်ပြီးတခါဝတ်ပြီးအလွန်ပြည့်ရှင်နဲ့လွန်ပြည့်ပေးပြီးရှင်နဲ့ပေးပြလိုက်တာတော့ quality တိတ်မမီဘူးပေါ့နော်အဲကြောင့်နိုင်ငံခြားတမ်းမဝယ်ဘဲနဲ့ပြည်တွင်းကဖျားဖူးရင်အဝယ်လိုက်လာတာအဝယ်တော်လိုက်လာတယ်အဲကြောင့်တော့လည်းလုပ်ငန်းနည်းနည်းချဲ့ရတော့ပေါ့အဲ့မတိုင်ခင်ကကျွန်တော်ပူဇာလုပ်ငန်းဆိုတာလုပ်တယ်ရဒီအဲ့တုန်းကပင်နိုင်မပေါ်သေးတော့လေကျူရှင်ကြော်ညာဆိုရင်ညောစင်မှာပဲအကုန်လုံးလာကြတာအဲ့ VC အစလေအဲ့လိုတော့လာအပ်ကြတာအဲ့အလောက်ကပင်နိုင်ပေါ်ခါစကြတော့ကျွန်တော်အဲ့အလောက်မလုံးနိုင်တော့ဘူးအဲ့စွ့ကျဲပဲအဲ့ရောက်သွားတာအဲ့စွ့ကျဲပဲပကံအမှန်တရားဆိုရင်အဲ့ကျွန်တော်နဲ့စတယ်လို့လည်းပြောလို့ရတယ်အဲ့တုန်းကအဲ့ပေါ်စိုးလင်းတို့မတနန်းဆွေတို့ကိုဝင်းလွင်တို့ဆိုဖောက်တယ်၃ယောက်ရှိတယ်အဲ့ပကံမှာတို့ကအများဆုံးဖြုံးပေးတာပေါ့အဲ့ဖောက်တယ်တို့ကဒီရှောက်ဝယ်ပြီးမှကျွန်တော်တစ်စက်ရခပဲယူတာလေနောက်ကြတော့အဲ့ကုမ္ပဏီပါဝင်လာရှူဝါတိန်းဆိုကုမ္ပဏီပါဝင်လာဝင်လာပြီးမှနောက်ပိုင်းကျတော့ကျွန်တော်မနိုင်ဘူးလေကျွန်တော်မနိုင်တော့တို့ကကွက်ကိုခွဲပြီးတော့လောက်ကြတော့တာအဲ့ပကံအမှန်ဆိုကျွန်တော်နိုင်အောင်လှုပ်လို့ရှိရင်ကျွန်တော်စီပါတာပေါ့နော်ဒါပေမဲ့ကျွန်တော်ကမလှုပ်နိုင်တော့လေတို့ကလည်းတို့ဟာတို့ပဲလှုပ်တော့တာရှူဝါတိန်းတို့ပါတော့အဒီမင်းကွန်းဆိုလဲကျွန်တော်စလုပ်တာပါပဲမင်းကွန်းအမတ်တရားဆိုလဲဘလူးမတ်မရှိသေးအဲတုန်းကခုကြောင့်လဲဒူရာဒူလုတ်လိုက်တာလုတ်တဲ့လူကတာများတော့တာပကြီးဆရာဆိုင်ကျော်လူဟာပကြီးကိုဝါသနာပါလို့ပကြီးကျောင်းတက်ပြီးတော့ပကြီးပညာတွေကိုသင်ယူခဲ့ပေမဲ့အသက်မွေးဝမ်းကြောင်းအနေနဲ့ပကြီးနဲ့ဆက်ဆက်နေတဲ့လုပ်ငန်းပေါင်းများစွာကိုလုပ်ကင်ခဲ့ပါတယ်ဆက်လက်ပြီးမန်းသူကျွန်တော်ကဆရာကိုယ်တိုင်အစမဆုံးတိုင်ကိုယ်တိုင်လုပ်ကင်ခဲ့တဲ့စီဆိုးပိုင်းရိုက်လုပ်ငန်းနဲ့ကြီးညာတစ်စိတ်ရိုက်လုပ်ငန်းတွေအကြောင်းကိုမေးမြန်းကြည့်ခဲ့ရမှာတော့ဆရာဆိုင်ကျော်လူကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်แต่มวยวันจ้าတော့လှုပ်ချင်တယ်လှုပ်อ่ะမလှုပ်ချင်တယ်လှုပ်ရတာပဲလေကျွန်တော်ဒီဇိုင်းမဲ့လှုပ်တာပါအဲဆေးဆိုးပိုက်ရရတော့အစဆုံးလှုပ်ရတာပေါ့အစဆုံးလှုပ်မှပဲအဆင်ပြေမှာလေသူကနိုင်လွန်စာပေါ့နိုင်လွန်စာပေါ်မှာကူးတာအစရိုက်တာအစဆေးဖြော်တာအစပေါ့အဲ့ဒါအကုန်တော့လှုပ်ရတာပေါ့အကုန်တတ်မှရတာလေအဲကြတော့လူမျိုးပြန်ခိုင်းတော့မရအောင်လေဆေးဆိုးပိုက်ရကခုံက၄ပေအနံခုံပေါ့အရှည်တော့အနည်းဆုံး10ကိုက်လောက်ပေါ့အဲ့လိုခုံမှုမှာဒီဇိုင်းကိုကျွမ်းလို့ရအောင်ရေးထားတာပေါ့ဗျာပြန်ဆက်လို့ရအောင်ရေးထားတာပေါ့သူကတကွက်ချားရိုက်တော့ပြန်အဲနောက်ပြန်ဝင်လို့ရလေအဲ့လိုပြန်ဝင်သွားတာအဲကြတော့ဟိုအရှိကြီးဖြစ်တော့ပေါ့အဲဒီဒီဇိုင်းကပိတ်ကအုပ်လိုက်ရရတာလေပိတ်အုပ်တအုပ်ကိုကိုက်40လောက်ရှိတာဟုတ်အဲ့လိုမျိုးရရတာအဲပေါင်လဲအကြီးပါပဲပေါင်လဲကျယ်က25လက်မလောက်ရှိတယ်အဲအရှိကလက်မ60လောက်ရှိတယ်အဲ့ဒါကိုပေါင်မှာဆေးကျနေနေအပေါက်ဖြစ်တော့လေကိုနဲ့နိုင်လွန်ပေါ်တုတ်ဘူးမလေးအလင်းနဲ့ပြန်ဖောက်ရတော့ပေါ့အဲဒီဇိုင်းဟိုဖလင်မှာပါတဲ့ဒီဇိုင်းနဲ့ထပ်ပြီးမှလေအလင်းနဲ့ဖောက်ရတော့ပေါ့ဖောက်ပြီးရင်တို့အဲပေါင်မှာအပေါက်လေးရှိတော့ပေါ့ဆေးကျတဲ့နေရာရတော့ပေါ့အဲ့ဒါကိုဆေးထည့်ပြီးမှအဲဆေးပါနဲ့ဆွဲလိုက်လို့ရှိရင်ပေါက်တဲ့နေရာအဲဆေးဆွဲတော့တော့ပေါ့အဲ့လားကျွန်တော်အရင်စလုပ်တုန်းကတော့ဆေးကရိမ့်မရှိသေးဘူးပြအဲ့တော့ကိုယ့်ကိုဖြော်စားရတာကိုယ့်ကိုဖြော်စားရတာဆိုဒီအဲအစပေါ်မှာအဲဆွဲမဲ့ဆေးကသူကအယောင်တော့ပိုင်တာပဲပိုင်တာနဲ့ပြောမှသူကကော်ဆိုတာအဲဒီ MC ကော်ဆိုတာရှိတယ်အဲကော်ဘူးသူကကျွန်တော်အဲတက်စီနဲ့အမားတော့အစတော့ရင်နံစီပေါ့ရင်နံစီနဲ့အဲပွားတော့ဖောက်တော့ပေါ့ဖွာလိုက်တာပေါ့ရင်နံစီရှားတော့တက်စီတော့ရတော့ပေါ့ပြောမှအဲ့ကိုရလာတဲ့ကိုကိုကျွန်တော်အဝါလို့ချင်းပိုင်နာအဝါနဲ့ထည့်လိုက်တာပဲအနီလို့ချင်းပိုင်နာအနီနဲ့ထည့်လိုက်တာပဲအဲ့လိုနီးနဲ့ကိုကကိုဖြော်စားရတာပေါ့အဲ့ပြီးရင်ဟိုချုပ်ဆေးလဲထည့်ရတော့ပေါ့ချုပ်ဆေးဆိုတာဟိုဖေဆာဟိုနှုတ်ရည်ပေါ့အဲ့နှုတ်ရည်နဲ့ပြောပြီးမှချုပ်ဆေးထည့်ဖြော်ပြီးမှအာထည့်ရရတာအခုကတော့ဆေးတွေကအများကြောင်းသွားပြီအရင်တို့ကျွန်တော်ဆင်းနီးတော့တချို့ကမတက်တော့ဘူးခုကတော့အဲ့ ready made အကုန်လာနေတယ်လေကျွန်တော်မမြင်ဘူးတဲ့ဆေးတွေတော့အများဖြစ်သွားပြီခုကအလုကကျွန်တော်ကတနစ်ပဲလုပ်ခဲ့တာပါ။ကြာနာတော့အဲမလုပ်နိုင်တော့လေ။ဆောက်စုပ်ဝင်းတို့အိမ်မှာတနစ်ပဲအဲအလုပ်လုပ်ခဲ့ရတာ။ကျွန်တော်အဲဆေးဆိုးပွားရိုက်ကန်နေတစ်စိတ်ရဲ့လုပ်ငန်းပြောင်းတာနေရာချင်းတော့အဲဆေးဆိုးပွားရိုက်ကိုမလုပ်နိုင်တော့လေ။နေရာတိတ်မယူတဲ့စွ့ကျဲလုပ်ရိုက်တဲ့အလုပ်ပေါ့။ပြောမှပူစာလုပ်ရိုက်တဲ့အလုပ်ပေါ့။လုပ်လိုက်တော့ပေါ့။တိတ်မကွာပါဘူး။လုပ်ပုံလုပ်နေရတော့အတူတူပါပဲ။ဒါမဲ့နေရာ
နည်းနည်းကျင်းလို့ရတာပေါ့သေစွားရကြတော့မရဘူးလေသူကနေရာကျဲမှရတာအဒီဇိုင်းရေးရတာပေါ့ဗျာဒီဇိုင်းကြိုက်ပြီဆိုရင်အဲ့ဒီဇိုင်းမှာအယောင်လေးခွဲလိုက်တော့ပေါ့အယောင်ခွဲပြီးမှလေအရင်တော့ကွန်ပျူတာမှာပေါ်ခင်တော့လက်နဲ့ခွဲရတာပေါ့လေးအောင်တော့အဲ့တော့ဘိုးတော့မှခွဲရတဲ့6ယောင်9ယောင်အထိရရတာလေစကရင်ခံလို့မရတော့လေအကုန်လုံးလက်နဲ့ပဲအယောင်ခွဲရတာအယောင်ခွဲပြီးပြီဆိုရင်ပေါင်တပေါင်မှာဒီဒါအဝါပေါင်အပြာပေါင်အနီပေါင်ဆိုမှအဲ့ပြန်ကူကူမှတဆင့်ချင်းပြန်ရရတော့နောက်ပိုင်းကျတော့ကွန်ပျူတာပေါ်လာတဲ့ချိန်ကျတော့ကွန်ပျူတာနဲ့ခွဲလိုက်တာပေါ့ခွဲပြီးမှကွန်ပျူတာနဲ့ခွဲတော့၄ယောင်အထိ၄ယောင်5ယောင်အဲ့လောက်ပဲတုံးတော့တာလေအရင်တော့6ယောင်9ယောင်မှသူကကြည့်လို့ကောင်းတာရှိတယ်လေကွန်ပျူတာပေါ်လာတော့နည်းနည်းလွယ်လာတော့ပေါ့အလုပ်ကအခုတော်တော်လွယ်တော့ပြီလုပ်တဲ့လူတွေလည်းတော်တော်များလာတယ်လွယ်လည်းလွယ်တော့တယ်နိပညာပေါ့နော်အရင်တော့နိပညာမရှိတော့လက်နဲ့အကုန်လုပ်ရတော့တောင်းတောင်းလူမလုပ်နိုင်ဘူးလေဒီဇိုင်းမလုပ်တတ်ရင်လည်းမရဘူးလေခုကျတော့ကွန်ပျူတာအကူအညီနဲ့ဆိုတော့ဒီဇိုင်းလည်းတော်တော်လွယ်တော့တယ်အစအဆုံးကိုပဲလုပ်တာတရက်ကိုဒီဇိုင်းတစ်ခုပဲထုတ်နိုင်ရိုက်တာတော့အထယ်900တော့ကောင်းပြီတယ်ဒါစလုပ်တတ်တော့မဟုတ်ဘူးသူကအဲ့စွကျဲလေးတွေခင်းထားတာခုံမွားခင်းထားပြီးမှကောက်ကြောင်းဆိုရင်ကောက်ကြောင်းမဲအကုန်ရိုက်ထားတာကောက်ကြောင်းရတော့ရမလားအဲ့ပြောင်းအယောင်ဖြည့်ဆိုရင်အယောင်ပဲအကုန်လိုက်ဖြည့်ရတာသူကလူတော့လူတော့ပေါ့၄900ရောက်တော့အနည်းဆုံးရှိရလေတချို့ကတော့တယောက်နှစ်ယောက်ပဲရိုက်ရလေတချို့ကအခုံလေးတစ်လုံးနဲ့35လမ်းမှာအဲရိုက်နေကြတွေ့ရမလားနေရာချင်းချင်းနဲ့ဒီလောက်ဆိုရင်လုံနေကြပြီကျွန်တော်တော့အဲ့လိုမဟုတ်နေရာကိုအကျဲယူလိုက်တာအဲတစ်စရိုက်ခုံအကျဲယူလိုက်တာဥမာအနည်းဆုံးအထယ်တရာလောက်ခင်းတော့ဆိုရင်တယောက်ကကောက်ကြောင်းရိုက်သွားနောက်တယောက်ကအဝါရိုက်သွားနောက်တယောက်ကနေရိုက်သွားနောက်တယောက်ကအပြာရိုက်သွားဆိုတော့တပတ်လေရနဲ့သူကထယ်တရာပြီးသွားပြီလေဒါရှိပေါ့နောက်ကျတော့နောက်မှပြန်ရိုက်တော့ပေါ့တပတ်ပြီးတာနဲ့အထက်တရာပြီးတော့ဆိုသူကလွယ်တဲ့ဒီဇိုင်းနဲ့အထက်တစ်ထောင်လောက်ပြီးတယ်လူ၄ယောက်နဲ့ကိုပြီးတယ်အချင်းကုန်တက်တာတယ်အဲကျွန်တော်လည်းတရက်ကိုပူစားတစ်ခုပဲလုပ်နိုင်တာရေးတာလည်းတစ်ခုပဲပြီးနိုင်တယ်ရိုက်တာလည်းရေးတဲ့သူကဥမာကျွန်တော်ရေးဆိုရိုက်တဲ့သူကတစ်ဖွဲ့ပေါ့သူကလည်းတစ်ခုပဲပြီးနိုင်တစ်ခုဆိုတာသူကအများဖြင့်ရွက်တရာပဲအကြတာအများရွက်တရာ200အဲ့လောက်ပဲရိုက်တာများတယ်အဲ့လောက်ပဲပြီးနိုင်တာသူကလက်နဲ့အစားဆုံးလုပ်ရတဲ့အတွက်ကြောင့်လေကြည်စရာဆိုင်ကျော်လူဟာကြောင်ညာတစိမ့်ရိုက်စီးပွားရေးလုပ်ငန်းကိုလုပ်ကင်နေရင်းနဲ့အခြားတစ်ဖက်မှာလည်းဆရာအင်မတန်မှဝါသနာပါတဲ့ပကြီးတွေကိုစူးစမ်းပြီးတော့ရေးဆွဲလုပ်ကင်ခဲ့ပါတယ်။ဒီလိုစီးပွားရေးတစ်ဖက်နဲ့ပကြီးတွေကိုစူးစမ်းရေးဆွဲပြစ်ခဲ့တဲ့အကြောင်းပကြီးဆရာဆိုင်ကျော်လူကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်။ကျွန်တော်လည်းအဲတုန်းကပကြီးကကျိုးကြကျိုးကြပဲရင်းနိုင်တော့ပေါ့အလုပ်တစ်ဖက်နဲ့ဆိုတော့မလုပ်နိုင်မလုပ်နိုင်မဲနဲ့အဲ2019ကျမှကိုဝန္နာပါတဲ့ဟာလဲကိုကလုံမာဆိုပြီးမှဆောင်းစော်ဝင်းထုံးနေတယ်ဥပုံနေအောက်တူးဆိုတာကျွန်တော်ဥပုံနေတိုင်းထွက်တာဆောင်းစော်ဝင်းပါတယ်ကိုကင်မောင်စန်းပါတယ်ကိုတင်မောင်စိန်ပါတယ်ကိုကျော်စိုးပါတယ်ပေါ့ကျွန်တော်အဲဥပုံနေအောက်တူးအဖွဲဆိုမှအဲ့လိုတတ်မှတ်ပြမတော့မဟုတ်ပါဘူးဒါမဲ့ကျွန်တော်နေတိုင်းထွက်တယ်လေဥပုံနေကြကျွန်တော်ဥပုံနေပဲအားရလေးဂျန်တဲ့ချိန်ကြကျွန်တော်အလုပ်လုပ်ရမှာဆိုတော့2019ကနေစဒီမှာပြန်ရေးတာအရေးစေးအကြမှာပြန်ရေးတာအရင်ကကျွန်တော်စီစေးပဲရေးနိုင်ဘာလို့လဲဆိုတော့စီစေးကြတော့အလုပ်လုပ်နေတယ်ရေးလို့ရတယ်လေရေးစေးကြအဲ့လိုလုပ်လို့မရအောင်လေရေးစေးကြတော့2019ကျမှကျွန်တော်ရေးစေးပြန်ရေးတာရေးစေးပြန်ရေးပြီးမှ2019မှာကျွန်တော်အဲ့ဥပုနေအောက်တိုးဆိုမှကျွန်တော်ရန်ကုန်မှာစူပေါင်းပွဲတပွဲတော်တောက်လုပ်ခဲ့တည်တယ်2019မှာထိုင်းရင်ညူမှာလဲဆိုလိုရိုးတက်ခါလုပ်တယ်မှာ2012မှာစင်ဖြူတော်မှာတပွဲကိုပုံညစင်မှာတပွဲနှစ်ပွဲလောက်ပြီးတော့ဆိုလိုပွဲမလုပ်ဖြစ်ပြန်2020မှာကိုပစ်ဖြစ်တော့ဘယ်မှမထွက်အောင်ဆိုတော့ပုံမဲ့လက်ရေးတော့တာအဲ2020မှာ2020မှာပဲကြီးကလည်းတော်ထွက်ပါတယ်လက်ရလည်းတက်တယ်ကိုပစ်ဖြစ်ပြီးနောက်ပိုင်းကတော့ကျွန်တော်အလုပ်လည်းအကုန်ဖြုတ်ပလိုက်ပြီးမရှိတော့ဘူးမလုပ်တော့ဘူးအဲပကြီးပဲရေးတော့တာအဲ2021မှာကျွန်တော်အဲရန်ကုန် Artist Smile မှာ Online Show ပေါ့တခါပြလိုက်တယ်ပြီးတော့မှဒီအခု2024ပေါ့အဲငားချိန်မြောက်ပြပွဲပြလိုက်တာအ
ပရိသတ်များရှင်ပကြီးစရာဆိုင်ကျော်လူဟာ1982ခုနှစ်ကနေစပြီးတော့ယခုအချိန်ထိစူပေါင်းပကြီးပြပွဲတွေမှာပြပွဲပေါင်း30ကျော်ပါဝင်ပြသခဲ့ပြီးတော့နှစ်ယောက်တွဲပြပွဲအနေနဲ့1994ခုနှစ်မှာဆရာကြီးဦးခင်မောင်ဆန်းနဲ့တစ်ကြိမ်2014ခုနှစ်မှာဆရာကြီးဦးစော်ဝင်းတစ်ထွန်းနဲ့တစ်ကြိမ်ပြသခဲ့ပါတယ်ရှင်တကူတော့ပြပွဲအနေနဲ့5ကျိန်ပြသခဲ့ပြီးဖြစ်ပါတယ်2000ခုနှစ်မှာထန်းရင်ညိုပကြီးပြကမ်းမှာပြသခဲ့ပြီး2012ခုနှစ်မှာတော့စင်ပြူတော်ပကြီးပြကန်းနဲ့တီတိပကြီးပြကန်းတို့မှာပြသခဲ့တာပဲဖြစ်ပါတယ်ရှင်2021ခုနှစ်မှာတော့ရန်ကုန်မှာရှိတဲ့ Artist My Art House မှာ Online Show အနေနဲ့ပြသခဲ့ပြီးအခု2024ခုနှစ်မှာတော့ Collector Soul Art Gallery မှာတကူတော်ပြပွဲကိုပြသခဲ့တာပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့မန်းသူကျွန်တော်မေးကြည့်ခဲ့တာကပကြီးဆရာဆိုင်ကျော်လူဟာပကြီးရေးဆွဲစဉ်မှာဘလို့စိတ်ထားတွေနဲ့ရေးဆွဲနေတယ်လဲဆိုတာနဲ့ Indoor Outdoor ရေးဆွဲမှုအတွေ့အကြုံတွေအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းကိုလည်းဆရာကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်ဆိုတော့အဲဒီလိုက်ရေးမယ်ဆိုရင်လည်းတကယ်စားစရာတစ်ခုတစ်တစ်ခုလို့မြင်စေချင်တာပေါ့ဗျာစိတ်နဲ့ထဲ့မှရေးရတာပေါ့ဗျာအော်တိုနဲ့အင်ဒိုနဲ့တူတော့မတူဘူးပေါ့အင်ဒိုကတော့နေရိပ်ထဲမှာဖြစ်တဲ့အတွက်ကြောင့်သူကဖြည်းဖြည်းအေးစေးရေးလို့ရတယ်အဲအလင်းမောင်ဆိုရင်လည်းသူကလိုက်တင်ပေးထားလို့ရှိရင်အကြာကြီးရေးလို့ရတာပေါ့တခုပဲရှိတယ်ပန်းကြောက်သူကညိုတော့တာအဲတခုတော့ရှိတယ်ပန်းတို့ပါအောင်ကြတော့အဲမြန်မြန်ရေးနိုင်နေကောင်းနေပေါ့အော်တိုကြောင့်အဲ့လိုမဟုတ်ဘူးအော်တိုကြတော့ဒီရှုခဲကကောင်းတယ်ဆိုတာတော့မှထိုင်ရေးမဲ့အချိန်တနိုင်ခွဲနှစ်နိုင်လောက်နေမထိုးအောင်အရက်ရင်ရှာတာအရေးအင်ရှာတယ်တခါလေအရေးကတော့ရှိတယ်ဒါမဲ့နန်းစော်နေတာတို့ပါတို့ရှုံပွက်တွေရှိနေတာတို့ပါတို့အဲ့လိုကြောက်လဲထိုင်ရေးလို့ကမရပြန်ဘူးမရတော့အောက်တိုးကြတော့နည်းနည်းအခက်ခဲပိုရှိတော့ဘူးဗျာရေးနေနဲ့နေထိုးလာလို့ရှိရင်တနည်းပြန်ပြောင်းမှရေးရတာပဲပြောမှကျတော့အလင်းကြောင့်လိုက်တင်ကြောင့်ကျတော့ကြည့်ရေးတဲ့အရှုခဲလိုက်တင်ကြောင့်တဖြည်းဖြည်းနဲ့ပြောင်းပြောင်းလာတာရှိတယ်မပြောင်းခင်အဆောက်အဦးဆိုရင်ကျတော့အဲ့ဒီ brand ကောက်ရင်းနဲ့ကိုတခါတည်းအလင်းပင်မှာကြတာအရေးပင်မှာကြတယ်အမောင်ပင်နေရာရှိရဆိုတော့တခါတည်းမှတ်ထားတာမှတ်ထားမှအဲဆွဲရတာဆိုတော့ခက်မြမြန်ခက်တွတ်တွတ်ရင်းနေမှာအော်တိုကပိုကောင်းတယ်အများပြေတော့မနဲ့ပိုင်းမဲ့ရေးလို့ကောင်းအဲအော်တိုတခါထွက်ရင်တပုံပဲရေးတာများတယ်ကြံတာတော့စကက်လုတ်ပေါ့အဲ့လိုလုတ်ပြီးမှအိမ်ရောက်မှအပြန်ရေးအဲ့လိုလက်ရှိပါတယ်အဲတပုံတော့ရေးရတော့ပေါ့အဲအားရချင်းဆွဲတော့ပေါ့ကြောအဲနေ့ပိုင်းမဲ့ရေးတာများပါတယ်ခုကတော့ညပိုင်းကတိတ်မလုတ်ဖြစ်တော့ညကျတော့သူကမိချောင်းအယောင်နဲ့ကြောက်လဲအယောင်ကနေခင်းရေးတာနည်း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 တိတ်မတူဘူးပေါ့ဟာအော်တိုရေးတာအားသာပါတယ်တခါလေအော်တိုကြောက်လဲကျွန်တော်အဲစကက်လောက်ပဲကောင်းတာလေအော်တိုကြောက်တခါလေအပီးဆိုရင်တော့မှသူကကားကတိတ်ကြီးရေးလို့မရအောင်အော်တိုကြောက်အင်တို့ကြတော့အဲသူကစိတ်ကြိုက်လို့တို့ရတယ်အော်တိုကြတော့အဲကားကတခါလေကားကောင်းမထွက်ဘူးပေါ့တိုင်ပင်ကြောင့်အဲနေကြောင့်အကြောင်းအမျိုးကြောင့်ပေါ့အမျိုးကြုံရတဲ့အော်တိုကတော့တခါလေကြောက်လဲဘယ်တော့မှမရှိတဲ့နေရာလဲဆွဲခဲရတာပဲတခါလေကြောက်လဲတော့ရေးတဲ့နေရာကလေးဒါများရလဲအနောက်ရှက်ဖြစ်တယ်အဲကြောက်လဲကားကောင်းကရဖို့မလွယ်ဘူးဥပိန်တန်းသားပေါ့ဗျာအဲဆိုအဲတခါဆွဲတာအဲ့လိုပဲသူကကလေးတွေကတော်တော်ဝိုင်းအောင်နေတာနဲ့သူတို့ခိုင်းရတော့ဗျာဖိုးတာတော့ဘယ်သူတပ်ပုံရိုက်တာဖုံးနဲ့လူလူရိုက်တာတော့ဟာရိုက်တာတယ်ရိုက်တာတယ်ဆိုပြီးကဝိုင်းလူကအဲရိုက်သွားတာပဲကလေးကလည်းတော်တော်ရိုက်တတ်တယ်ဗျာခုကအဲအဲ့လိုမဟုတ်လို့ရှိရင်သူကအဲဝိုင်းအောင်ကလည်းတော့ရေးလို့မရအောင်ကိုအပိတ်ချို့နေတာလေလိုက်ကြည့်တော့လူနဲ့ကျဲတော့ပေါ့နောက်နေစိတ်ကွဲတဲ့နဲ့လောနဲ့အဲ့လိုပေါ့တပ်ပုံမှတ်တမ်းနဲ့ပေါ့ဗျာအိမ်မှာပြန်ရေးတော့ပေါ့အောက်တိုးဆဲတော့အကောင်းဆုံးပေါ့ဗျာပေါ့လဲဆိုတော့တပ်ပုံဆိုတာအကြီးချဲ့လို့လည်းမရဘူးလေအဲအောက်တိုးကတော့အကုန်မြင်နိုင်တယ်လေအဲဥမာတစ်ခုခုနဲ့ကွဲနေလို့ရှိရင်တော့ထပ်ကဟိုကနည်းနည်းနေရာနည်းနည်းရွှေ့ပြီးမှကြည့်လိုက်လို့ရှိရင်သူကအဲ့လိုချင်တဲ့နေရာအကုန်ပြန်မြင်ရလေအဲတပ်ပုံကြတော့သူကအဲ့လိုရွှေ့တဲ့အခွင့်ရေးကမရှိတော့ဘူးလေသူကတပ်ပုံအတိုင်းပဲရတော့မှတစ်ခုတော့ရှိပါတယ်အခုဆိုတော့ဟိုတပ်ပုံအတိုင်းတော့တိတ်မြေးတော့တပ်ပုံကအကူကားတစ်ခုအနေနဲ့ပဲကျွန်တော်ယူပြီးမှအကူဆွဲချင်လို့ပဲဆွဲလိုက်တော့တာလေအော်တိုပကြီးရေးဆွဲတာကိုအားသာပြီးတော့ကြိုက်နေတတ်တဲ့ပကြီးဆရာဆိုင်ချော်လူဟာဘဲမီဒီယံမှာရောရေးဆွဲရတာကျင်းနဲ့အားရမှုရှိတယ်လဲဆိုတာနဲ့ဆရာစိတ်ကြိုက်ရေးဆွဲထားတဲ့ပကြီးကားတွေကိုတင်စီထားတာမျိုးတွေရှိသလားနဲ့ပတ်သက်ပြီးမေးမြန်းကြည့်ခဲ့ရမှာတော့ဆရာကအခုလိုမျိုးပြောပြခဲ့ပါတယ်ရှင်
ကော်မရှင်နဲ့ဖိုင်အန်နဲ့လုံးဝကွဲပါတယ်သူတော့မတူပါဘူးသူကတော့အဲ့အတဲ့လူအကြိုက်တော့ရတာပေါ့ဗျတချို့ကလာတဲ့အဝါပေါ်မှာအဖြူစလုံးနဲ့ရေးခိုင်းတာတော့ပါတော့ရေးတဲ့လူကတော့မရေးချင်တဲ့ရေးရတာပဲလေသူကအဲ့လိုအတာကိုကျွန်တော်တော့အဲ့ရှုခင်းပကြည်လည်းအာတန်ပါတယ်လူပုံလည်းအာတန်ပါတယ်လူပုံကျတော့တိတ်မရေးဖြစ်ဘူးပေါ့ဗျာရေးချင်တာမော်တယ်ရေးချင်တာပေါ့မော်တယ်မရှိတဲ့ချိန်ကြောက်လည်းမရေးဖြစ်ဘူးပေါ့ဗျာအဲ့ရှုခင်းကတော့ကိုယ့်ကိုရှုခင်းအဲ့မှာအော်တိုလည်းရေးလို့ရတယ်တပ်ပုံကြည့်ပြန်လည်းရေးလို့ရတော့ပေါ့ဗျာရှုခင်းပကြည်ပိုရေးဖြစ်ပါတယ်ရေးဆေးပိုအာတန်ပါတယ်ဒါမှရေးဆေးကသူကနဲ့နဲ့ကြီးတယ်ဗျာအဲ့မရေးဘဲပြစ်ထားလို့ရှိရင်သူကလက်ကမလိုက်ပြန်ဘူးအဲ့လိုအဲ့စီဆေးကတော့ရေးဖြစ်ပါတယ်စီစေးလည်းရေးဖြစ်ပါတယ်စီစေးကြတော့မရအောင်လဲစီစေးကြတော့သူကဆေးတစ်ထပ်လုံးပြည့်သွားလို့ရှိရင်သူကမချောက်လို့ရှိရင်တခါလေထပ်ရေးလို့မရတော့ဘူးလေအဲ့လိုရှိတယ်သူကချောက်ဆောင်ရတာလည်းရှိတယ်အပိတက်လို့တခါအပိတက်လို့မရဘူးပေါ့ရေးဆေးကတော့တခါအပိတက်လို့ရစိတ်ကြိုက်ဆိုပေမဲ့အဲကျွန်တော်လည်းထည့်ပြီးရောင်းလိုက်တာပဲစိတ်ကြိုက်ဖြစ်တဲ့ပကြီးကရင်ပေါ့လဲဆိုတော့ကျွန်တော်ပြချင်တာဘူးပြချင်not for sale ဆိုလည်းကျွန်တော်မလုပ်ချင်ပါဘူးပြမှတော့ရောင်းပေးလိုက်ဒါပဲဟုတ်မှကျွန်တော်တိတ်ကြိုက်လို့ရှိရင်ဒီပကြီးကတကားကိုကျွန်တော်အဲ့တဝက်ဆိုင်ဆိုရင်ကျွန်တော်လေးချိုးတဝက်ဆိုင်ကိုကျွန်တော်လေးသိန်းတက်မှတ်လိုက်တယ်ပြီးခဲ့တဲ့ပွဲဆိုရင်ကျွန်တော်လေးသိန်းတက်မှတ်လိုက်တယ်ဒါမဲ့ကျွန်တော်တားကျက်တဲ့ကားဆိုရင်လည်းကျွန်တော်လေးသိန်းပဲတက်မှတ်လိုက်တယ်ဟိုဒီကားလေးသိန်းဒီကား၅သိန်းဒီကား၁၀သိန်းအဲ့လိုမလုပ်ချင်တော့ဘူးလေးသိန်းပဲအကုန်တက်မှတ်လိုက်တယ်ဒီကားမရောချင်ဘူးဆိုရင်လည်းကျက်နေတဲ့မှောက်ဝယ်တာလေပကြီးကားကိုကျွန်တော်ပကြီးကားကိုမကြိုက်ပဲနဲ့ဘယ်သူမှမဝယ်ဘူးလေအဲ့ကျတော့ဘလောက်ကြိုက်ကြိုက်ကျွန်တော်ရောင်းပေးလိုက်တာပဲကျွန်တော်မရောင်းဆိုတဲ့ကားမရှိဘူးပေါက်လဲဆိုတော့သူကကြိုက်လို့မလို့သူကဝယ်တာလေအဲကျွန်တော်ပကြီးကားကိုအဲကျတော့ဘလောက်ပဲကြိုက်ကြိုက်ကျွန်တော်အဲပြပွဲရှိရင်တော့အဲပြပွဲမရှိရင်တော့တကားလေကျွန်တော်မရောင်းချင်ဘူးဗျအဲလာဝယ်တဲ့လူဆိုရင်လည်းကျွန်တော်မရောင်းချင်ကျွန်တော်ဖွက်ထားတာရှိတယ်အဲပြပွဲကြတော့ကျွန်တော်လူအများပြရတာလေလူအများပြရတော့အဲကိုဘလောက်ကြိုက်ကြိုက်ထဲ့ပြမှထဲ့ရောင်းလိုက်တာပဲကျွန်တော်အကူကြိုက်တာပဲကိုဆွဲတာပါပဲအဲကွန်မရှယ်ဆိုရင်တော့သူတို့ကြိုက်တာလုပ်ပေးရတော့ပေါ့ပကြီးဆရာဆိုင်ကျော်လူရေးဆွဲတဲ့ပကြီးကားအများစုဟာကွန်မရှယ်အပ်တဲ့ပကြီးကားတွေကလွဲပြီးတော့ကျန်တာအလုံးဟာဆရာချိန်နဲ့တက်တဲ့ပကြီးကားတွေကိုပဲအများဆုံးရေးဆွဲထားတာပဲဖြစ်ပါတယ်။ဆရာဟာရေးစေးကားတွေကိုရေးဆွဲရတာနှစ်သက်သူတူလည်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးမှန်းသူကျွန်တော်မေးကြည့်ခဲ့တာကအလုတ်တစ်ဖက်နဲ့ပကြီးရေးဆွဲစဉ်အခါတုန်းကပကြီးဆွဲနေရင်လည်းစိတ်တိုင်းမကျဖြစ်ခဲ့ရတာတွေရှိခဲ့သလားဆိုတာနဲ့ဆရာရဲ့တဏှိတာဖြတ်တမ်းမှုတွေအကြောင်းမှဒီအကြောင်းကိုလည်းနှာစင်ပေးပါအောင်ရှင်။အလုတ်တစ်ဖက်နဲ့ဆိုတော့ကိုလှုပ်ချင်တာကိုမလှုပ်နိုင်တဲ့အခါကျတော့တခါလေကိုအားတဲ့ချိန်လာလှုပ်တော့လဲစိတ်တိုင်းမကြတာအများရှိပါလေရှိပါလေဒီလိုပဲပြန်နှွေးရတော့ဘောလက်ကဟိုတောက်လျှောက်လှုပ်လာတာနဲ့တော့မတူဘူးပေါ့အဲလက်ရလဲတခါလေကျတော့စိတ်ကဟိုလိုပြောင်းလိုက်ဒီဘက်ပြောင်းလိုက်အဲ့လိုအပြောင်းလဲနဲ့ရှိတော့ဘောအဲတောက်လျှောက်ရေးနိုင်လို့ရှိရင်တော့သူကတခါတည်းလိုင်းရတော့နိုင်တာပေါ့တောက်လျှောက်မလှုပ်နိုင်တဲ့အချိန်ကျတော့ဟိုကကောင်းနှုတ်တရားကောင်းနှုတ်ပေါ့စိတ်လေများခဲ့တော့ဗျာအနုပညာတော့ဗျာလုံးနိုင်လေလိုက်စားနိုင်လေကောင်းနေပါပဲအနုပညာချင်းမြတ်နိုးတဲ့သူတယောက်ဆိုရင်သူကတိတ်မရိုင်းဆိုင်တော့ဘူးဗျာအဲအနုပညာဖြစ်ဖြစ်သူကတကယ်စိတ်ဝင်စားသွားပြီဆိုရင်အလုံးကောင်းပါလေဝန္နာပိုင်တော့ခုခေတ်ကတော့လွယ်ပါတယ်လိလာလို့လွယ်တာပေါ့ဗျာကျွန်တော်ခေတ်ကတော့လိလာလို့မလွယ်ခဲ့ခေတ်ကိုကျော်ပြခဲ့ရဆိုတော့ဒီလူငယ်တွေအနေနဲ့လိလာဆရာညောအများကြီးပါတကယ်တမ်းအဲလိလာချင်လို့ရှိရင်သူကမကုန်ပါဘူးလိလာဆရာတွေတော်တော်ပေါ်ရခဲ့ပါတနေ့တာကတော့ကျွန်တော်ကျမ်းမာရေးအတွက်လမ်းလျှောက်ဖြစ်တယ်မနေ့စောစောထပြီးမှလေကျမ်းမာရေးအတွက်လမ်းလျှောက်တာကျွန်တော်2005မတိုင်ခင်ကတော့ကျွန်တော်အဲဒီကျုံပေးတို့တက်လျှောက်တော့2005ကျတော့ကျွန်တော်မန်းလေးတောင်ပေါ်တက်တယ်ကျွန်တော်ကမန်းလေးတောင်ပေါ်တက်တယ်ဆိုတော့မနေ့အစောကြီးထရတော့ပေါ့မနေ့၄နာရီလောက်ဆိုရင်ထရတယ်ထတော့တစ်ခွမကောင်းတာကအဲညအလုံးတိတ်မလုံးဖြစ်တော့ညပိုင်းကျတော့စောစောအိတ်တာများတယ်တခုကောင်းတာတော့ကျမအေးကတော့အရင်ထက်ဆိုင်တော်ကောင်းလာတယ်2005ကနေကိုပိဖြစ်တဲ့အချိန်ထိကျွန်တော်မန္တလေးတောင်ပေါ်နေတိုင်းတက်ခဲ့တာခုကျတော့တက်မရတော့ဘူးခုတနေ့ကနေတရက်ပဲကျွန်တော်အရင်ကတော့တော့တက်တာကားနဲ့တော့တောင်ချေရောက်မှအဲတက်တာလေခုကတော့အဲလုပ်ငန်းလည်းမလုပ်တော့ဘူးဆိုတော့လမ်းလျှောက်တယ်ပြောမှပြန်ရောက်လို့ရှိရင်အဲရေးစရာရှိရရေးတယ်အဲ့ဒါပါပဲပိတ်တဲ့အားလုံးကိုကျေးဇူးတင်ပါတယ်
ပရိသတ်များရှင်အနုပညာဆိုတာလေးလာလိုက်စားနိုင်လေကောင်းနေမို့လို့ဘယ်အနုပညာပဲဖြစ်ဖြစ်ဝါသနာပါစိတ်ဝင်စားရင်ကောင်းမွန်တယ်လို့လေးလာစရာနေရာတွေအများကြီးရှိပါတယ်ဆိုပြီးတော့ပကြီးစရာဆိုင်ကျော်လူကမျိုးဆက်သစ်ဝါသနာရှင်လေးတွေအတွက်အပိစကားပြောခဲ့တာပဲဖြစ်ပါတယ်ပကြီးစရာဆိုင်ကျော်လူရဲ့ပကြီးကားတွေကိုကြည့်လိုက်ရင်တည်ငြိမ်ပြီးတော့အသေးစိတ်ကြတဲ့ရေဟန်တွေကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ဆရာရဲ့ပကြီးကားတွေဟာမြင်ရသူတွေအဖို့ပကြီးကားတွေထဲကနေအေးချမ်းမှုတွေကိုရရှိတယ်လို့ဆရာရေးဆွဲထားတဲ့ပကြီးကားတွေကပတ်ဝန်းကျင်ကိုရောက်သွားတဲ့ကဲ့သို့ခန်းစားရစီပါတယ်ရှင်အခုချိန်မှာတော့ပကြီးဆရာကြီးဆိုင်ကျော်လူဟာသာသမီ2ဦးထွန်ကားပြီးတော့ဇနီးတဲ့နဲ့အတူမန္တလေးမြို့အောင်မြေတန်ဆန်မြို့နယ်နန်းတော်ရှိရဲ58ဒီ19လမ်းနဲ့လမ်း20ကြားမှာအေးချမ်းစွာနဲ့ပကြီးတွေကိုရေးဆွဲရင်နေထိုင်လျက်ရှိပါတယ်လို့ပြောကြားရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်နားဆင်သူမိဘပြည်သူအပေါင်းနဲ့မန်းသူကျွန်တော်ရင်ကျွန်တော်တို့မန္တလေးအစီအစဉ်ကနေပြီးတော့ပကြီးဆရာဆိုင်ကျော်လူရဲ့အကြောင်းနားဆင်ကြရလို့ဂျင်းနဲ့နှစ်သက်ကြမယ်လို့မျှော်လင့်မိပါတယ်နောက်ထပ်လည်းမန္တလေးရဲ့အထင်ကရသမိုင်းဝင်နေရာတွေတင်မျိုးပြောက်ွယ်လူနေပါဖြစ်နေတဲ့အမှုပညာရက်တွေနဲ့စနလရာသီပွဲလန်းတပင်အခမ်းအနားတွေမန္တလေးရဲ့စားစရာတွေကြာကြာထင်ရှားလူတီများတဲ့လူပုဂ္ဂိုလ်တွေရဲ့အကြောင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းမနက်9နာရီအချိန်နဲ့မန္တလေး FM ရဲ့ Official YouTube Channel တို့မှာထုတ်လွှင့်တင်ဆက်ပေးနေတဲ့ကျွန်တော်တို့မန္တလေးအစီအစဉ်ကိုစောင့်မျှော်လို့အားပေးနိုင်ပါအောင်ရှင်။နားဆင်သူချစ်ပရိသတ်တွေအားလုံးလည်းကျမ်းမာပျော်ရွှင်အောင်မြင်သောနေ့ရက်ပေါင်းများစွာကိုရရှိပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်။